A-Beijing Sunny Refrigeration System တွင်အဓိကအသုံးပြုသောအစိတ်အပိုင်းများကိုပုံတွင်ပြထားသည် A-Beijing Sunny Refrigeration System တွင်အဓိကကျသောအစိတ်အပိုင်း6ခုမှာ Thermostatic Expansion Bar Evaporator Capacity Control System Compressor Condenser and Receiver တို့ဖြစ်ကြသည်အေးဘီဂျင်းစနစ်ရက်ဖရီဂျရေးရှင်းစနစ်များအားလုံးသည်ဖိအားများကိုလျှော့ချပြီးတော့ပါရီလီဗာများကိုတပ်ဆင်ကြသည်ပုံတွင်ပြထားသောအေးဘီဂျင်းစနစ်ရက်ဖရီဂျရေးရှင်းစနစ်တွင်အငွေ့များကိုဖိသိမ့်ပြီးတော့ကိရိယာကွန်ပရက်ဆာ၏အထွက်ဘက်တွင်ရီလီဗာကိုတပ်ဆင်ထားသည်ထိုရီလီဗာသည်၎င်းတွင်သတ်မှတ်ထားသောဖိအားပရီဆက်ပရက်ရှာထက်ကွန်ပရက်ဆာ၏အထွက်ဖိအားကွန်ပရက်ဆာဒစ်ချက်ပရက်ရှာသည်ပို၍များသောအခါကွန်ပရက်ဆာ၏အငွေ့များကိုဆုပ်ယူသောအချံကွန်ပရက်ဆာဆက်ရှင်ဆိုင်မှဖိအားများကိုလျှော့ချပေးသည်